我表弟，钞票摆开洗的，女的阿罗洗的，你呀嘛，钞票我们洗开的，那个一个，白多看嘛，漂亮嘛，没好不说了，谁比到第谁去呢？阿哥，两个嘛，对比，媒体嘛的出哪里？阿哥 NCA 你抢也说的好嘛，有些都就就等于把人来改的哈。我妈当不懂嘞，你抢也是为落魄的，多阿里家的，最少你家的阿伯嘛。哥哥，哎呀，你不得比到姐姐微胖起来呗，表起来呗，下面都穿牛仔啊，哪来套你的？你哪里的阿伯要皮高皮嫩的？那穿个哪里也大呢？啊，大里他们皮皮大瓜，裤衩嘛大里嘛表呢说嘞，哎，路路当咋要洗来看嘛？哎呀，所有嘞，阿姐你别他比到皮来了。你老先生，你妈比嘛？那是得比老你那看熟嘞。路苗帮手，巴拉帮手，啊，不是帮手呢。但毕业刚出马路，从片百块西的路不过慢的呀，阿罗太内嘞，阿罗保稳嘞，你阿妈的话，啊，皮么臭难不？啊，皮么差嘞？啊，皮么臭难嘞？啊，皮从片切么差难开嘞？木瓦咋么差难开嘞？啊，你他，然后他你帮得他嘛？你妈比几地当开面的对不对？哎，你在季节里头，哎，你在路走呢，你哪看个骗来咯？啊，一路要么洗开的咯，哪要么骗来咯？啊，一路叫到人家干的破死的呢，不嘛当不到呢，年轻也是个标的，肩膀面上压的几笔是个标的。对手虽然落单落单，你不要担心打不打的，叫到都落钱了，都落撇钱了，哎呀，我顶不下背了。我都落钱打地铺上，我都也木啊地咯。我都也三千三弄个地咯，地咯没压抑，那么撇步。但因阿里个电表被卖，好不个？阿弟个一阿机嘞，阿弟个单笔机个，天窗他嘞，阿那我天窗他嘞，不嘛当么多不个你，东边嘞你他个 ，OK， 哪套对嘞？好不？这片路标嘞下个，来看哪套对比咯？白龙个看嘛，送撇把送撇这么被业务，啊，泰国电表被卖 ，OK， 啊，泰国多电表被咯，表被咯东边嘞。没有身上几年，年轻也岁数也年嘛，对不对？我们给爱爷呢，我们这么多，那啊，别看也是爷呢，不得比咯，年轻爷呢不得比咯，最少岁数不容易，给爱爷别个老心呢。哎，你不嘛，再要的路不够哈，送片百块钱也不够，比如送片难的，啊，你他我有少拿的，啊，你他我多了，对不对？给爱爷不好，给爱我，我出家里比如，出地里比如，都无多年么？地基差不多，三千三弄一单出来，一单我有了，比如，哎，你过去来表面路啊，五上来路啊咯，俺都六千啊，地路碰上批发的，地下批发的出来还好，地路来差表皮卖，这批价是个，我看表面路的个，送批板可以用些不？比如后边个的有上来的，不老你一他出来好用，有上来了么？那比如对手价了，对手比如没单定他批发没？啊，泰国定价批发没出来，哎你，啊你他了么？也多了。那大家我年轻也是个啊，肩膀压力起，表手背脉，骗不了。地板上的对手最累的一千刀啊，老板的单单骗你的一千刀，一千的卡刀，肩膀表上骗你了。那所以呢，实地比如你了，看过几个？好像我第一次看到他卡他卡表了，来出来干嘛？路途哎，我摔比了啊，对的嘛，一枪身上弥补的过，他卡他卡表你了。你表比他高嘛，老呢，他比了表了。哎，你那实体槟榔你了，看嘛，手表摆过系列不够嘛？怎么样？哎，你嘛太难了。啊，泰国电表不要没说嘞，不够没系列。南安东也边看啊，单一边看不够。哎，你嘛我都太难了呗。大么大钱要太难了呗？是五十九高过也是五十九，不出五级要太难呗。单一大高潮嘛怎么样？安都太难。一看一看来了，然后一看一点嘛的，一百多年南安也啊破一些，对吧？绿头一看绿头啊，一看公司里的要太难呗。路苗帮手爱马西的咯，那个一把地个，从片那边不过的，往那边阿路爱马西，把那一钢索的把抬嘛，啊，土矮的皮的，那个那个山呀，黄金木头抬呀，个把木拉咱们家也推推推也木错吧，矮的嘛抬的了，地用个要抬哪边，地拉个要抬哪边，阿西阿个你要抬哪边，近的了，地老季节看哪边了，从片百块西的，不过往那边阿路矮的。看嘛，起码哎，思维嘛，要的明白。
အဖြစ်မထွက်လာတော့ဘာမှဆုံးဖြတ်ချက်မရှိခဲ့ဘူးဆိုကလေးနေမင်းတို့အဲ့ဒါဂျင်းအကြီးကြီးပေါ့အဲ့ဒါကြောင့်ကုညာကြီးပါခါလို့ကိုကပြောနေတာအဲ့ဒါကိုလူသူ့အရသဘောမပေါက်သေးဘူးဆက်ပြီးတော့အာဝူဝါနဲ့ခိုက်ပြီးတော့ထောက်ခံနေတော့မယ်ဝူဝါနဲ့ထောက်ဆက်ပြီးတော့အဲ့မှာကတော့မယ်ပို့ပြီးတော့ကျုပ်ကိုလေးစဉ်းစားရမယ်အချက်ကဒီတိုင်းရင်းသားတပ်ပေါင်းစုဒီမိုကရေစီအရေးကိုတောင်းဆိုနေတဲ့ဖေဒရယ်ဒီမိုကရေစီအရေးကိုတောင်းဆိုနေတဲ့တိုင်းရင်းသားလက်လက်ကင်ဗမာတပ်မတော်နဲ့နေလားငါလားမျက်နှာချင်းဆိုင်ရင်ဆိုင်နေတဲ့လူတွေရောရှိတယ်မရင်ဆိုင်ပဲနဲ့နိုင်ငံရေးအရာလက်လက်ကင်နေတဲ့အဖွဲ့အစည်းတွေရောရှိတယ်ဒီလိုတိုင်းရင်းသားတွေဘက်ကနေလက်လက်ကင်ပြီးတော့ဒီသွေးစစ်ထဲမှာပါဝင်နေတဲ့တော်လိုင်းရေးအဖွဲ့အစည်းတွေအားလုံးကိုစုပြီးတော့ခေါင်းဆောင်ပြီးမှခေါ်လာတဲ့သူခေါင်းဆောင်လာတဲ့ပုဂ္ဂိုလ်ကြီးဟာကိုပြောပြီနိကွန်မြူနစ်ဒီဖြစ်နေတာအဲ့မှာကတည်းကလေငါကတော့သဘောပေါက်လိုက်ပြီအဲ့ဒီနေ့အနေရောကိုကပြောလာတယ်အဲ့ဒါဂျင်းအကြီးကြီးပြီးသွားပြီတော့အဲ့ဒါ what the fuck ညီလာခံဖြစ်သွားပြီအဲ့ဒါ what the fuck နိုင်ငံရေးလို့ခေါ်တာ what the fuck တော်လာရေးလို့ခေါ်တာအဲ့ဒါပေါ့ UNFC မှာဘယ်သူတွေပါကြလဲကချင် KIA ပါတယ်အရင်ပါတယ်ခရီးပါတယ်မွန်းပါတယ်ချင်းပါတယ်ရှမ်းပါလေဒီတခြားအဖွဲ့တွေကပါလေအဲ့ဒီတိုင်းရင်းသားလက်လက်ကင်နေတဲ့ဂကာနာနာဖြစ်နေတဲ့ UNFC ကိုခေါ်ပဲဖွဲ့စည်းခဲ့တဲ့နောက်ပိုင်းမှာအဲ့ဒီအဖွဲ့အစည်းကိုဥဆောင်လာတာဘဝကဥဆောင်ပြီးလာတာဘဝကိုကြည့်လိုက်ရင်ဗမာတပ်မတော်နဲ့ထိတ်တိုက်ရင်ဆိုင်ပြီးတော့တိုက်ပွဲဖြစ်ခဲ့တဲ့အခြေအနေရောကိုယ်တွေလေးတာတော့လေးတာတော့တော့မရှိဘူးအကောင်မရောအကြီးအကျယ်လုံးကြီးလားဘာနဲ့ဗမာတမ်းမတော်နဲ့စစ်ဖြစ်တယ်ဆိုတော့စကားရောတစ်ခါမှမချဘူးအဲ့လိုရောဂျုံရောဂျုံလာရောမမြင်ဘူးခဲ့ဘူးပူဆုံးတော့ဒီရှစ်ပွဲလို့ပြောမယ်ဘာနဲ့ပုံရှစ်ပွဲပေါ့ဘာရှစ်ပွဲဒီတိုင်းသားလက်နက်ကန်တွေကအားလုံးပြောနေတဲ့စကားလေးတန်ကဖဲဒရယ်ဒီမိုကရေစီနော်ကိုယ်နိုင်ငံဆိုတော့ကိုယ်ကချင်မှာကိုဖန်တီးပြီးတော့ကိုယ့်ရဲ့လွတ်လပ်မှုကိုယ့်ရဲ့လွတ်လပ်ရေးဆိုတဲ့ဟာကိုပြောတဲ့အဖက်တစ်ဖက်မှမပါဘူးအားလုံးကပြည်ထောင်စုဖေဒရယ်ဒီမိုကရေစီလို့ပြောနေကြတယ်အဲ့လိုပြောနေတဲ့အဖက်အစည်းကိုဥဆောင်ပြီးတော့လာတာကကွန်မြူနစ်ဖြစ်နေတာမင်းတို့စဉ်းစားကြည့်ကွာအဲ့ဒီ UNFC ကိုဥဆောင်လာတာကွန်မြူနစ်ကြီးကဥဆောင်လာတာမင်းတို့ဘယ်လိုအဖြေရလဲရှင်းရှင်းလင်းလင်းအယံကိုရှင်းရှင်းလင်းလင်းဒါပေမဲ့လူထုမှခဏခဏပြောတယ်လို့နိုင်ငံရေးမှာဒုက္ခနာနာလေးတာတဲ့သူကအယံရှားတယ်ကိုကြည့်နေမြန်မာပြည်ထက်ကနိုင်ငံရေးတမားလို့ပြောနေတဲ့လူတွေပေါပန်လေးစီနဲ့အဲ့ဒီငေါချီရခွက်သေးကအိုင်သေးကနေအော်နေတာပြောနေတာအဲ့ဒီချီရခွက်သေးမှာကြာလာတော့ကြာလာတဲ့ပူမွားလေးတော့ကိုဖန်စားပြီးတော့သူတို့ကိုသူတို့ပြင်နေကြည့်ထင်နေကြတာငါလူတော်တော်များများနဲ့စကားပြောကြည့်တယ်ကိုယ်လည်းစကားပြောတဲ့ theme မှာလူငယ်တွေပါတယ်တချို့ရိုးရိုးခင်မင်းတဲ့ငယ်ချင်းတွေပါတယ် line ပေါ်မှာခင်တဲ့ငယ်ချင်းတွေလည်းစကားပြောတဲ့အပိုင်းတွေရှိတယ်ဒါပေမဲ့ကိုပြောတဲ့ theme မှာနိုင်ငံရေးသမားတွေတော်တော်ပါတယ်နော်တချို့တွေကအထင်ကြီးရဖြစ်တဲ့နိုင်ငံရေးသမားတွေ ਨੇ တော်တော်များများနဲ့ကိုယ်လည်းစကားပြောမှုလေတော်လည်းရေးမှာပါဝင်နေတဲ့နည်းနည်းအကောင်ကြီးကြီးအမြင့်ရှိရှိကောင်းနေတဲ့ရောက်ကိုယ်လည်းအချင်းချင်းစကားပြောမှုလေတခြားတော်လည်းရင်းအသေးကလူတွေနဲ့ရောက်ကိုယ်နဲ့စကားပြောမှုတဲ့အချိန်ပေါ့အများကြီးကိုကသူများတို့ကိုယ်နဲ့ဘယ်သူနဲ့စကားပြောတယ်ဆိုတဲ့ဟာကိုသုံးဖို့မပြတာတခုပါပဲစီးသားလို့ကိုပြောတဲ့တဲ့ကောင်မှနိုင်ငံရေးတကယ်ပြီးသွားပြောနိုင်ငံရေးကိုတကယ်နားလေသဘောပေါက်တဲ့လူကမရှိတော့ရှာဘူးရှိတော့ရှိတယ်တချို့လူတွေရဲ့ပြောတဲ့အမြင်တွေပြောနေတဲ့အနေထားတွေအရောက်ကောင်းတဲ့ဟာတွေရှိတယ်ပြီးသွင်းတဲ့ကအရေးကိုပြောရင်တော့ကိုတွေသက်သက်ပူတည်တာပေါ့သူတို့ကအသေးမှနေနေတဲ့လူခံနေရတဲ့လူကဘလို့အခင်းအကျင်းဒါပေမဲ့သူတို့ပြောတဲ့နိုင်ငံရေးမြန်မာပြည်ရဲ့နိုင်ငံရေးကခံနေရတဲ့ဖြည်းနှင်းခံနေရတဲ့အဲ့ဒီသေးကတော့ကိုပဲပြောပြီးတော့အဲ့ဒီသေးကဖောက်ထွက်ပြီးတော့မမြင်တတ်တာအဲ့ဒီသေးအပြင်ကိုဖောက်ထွက်ပြီးတော့မြင်နိုင်တဲ့ပုဂ္ဂိုလ်ငါ့စကားမပြောဘူးလေဆိုကိုပြောပြီးအဲ့တော့မမြင်နိုင်တာဆိုတော့ဒီဘက်ကဥဆောင်လာတဲ့ကွန်မြူနစ်ဥဆောင်လာပြီးအလုပ်ဖြစ်တယ်လားမဖြစ်ဘူးနောက်ဆုံးငါအလားကမြင့်တက်စာပြုတ်တိုက်ပြီးတော့ပြန်လှုပ်လိုက်တာတိုက်တော့တိုက်တယ်ညက်တိုက်တိုက်တယ်ဆိုတော့အမျိုးအဲ့ဒီအခြေအနေကြီးရောက်သွားရင်ရောကချင်လူထုတွေကရင်လူထုတွေချင်းလူထုတွေဗမာလူထုတွေတဘောမပေါက်
စင်ကြီးခွေးမြော်ဖြစ်နေကြတာကိုအပေါ်နဲ့ဆာမမသိဘူးဆာမမသိစင်ကြီးကြီးကိုမျောနေတဲ့ခွေးမလိုလူတန်းစားဖြစ်သွားတာခွေးမလိုနိုင်ငံရေးသမားတွေဖြစ်နေတာအဲ့ဒါလေးရဲ့နောက်ွယ်မှာကိုပြောပြီလေမင်းတို့ကပြောပြီလေလက်မင်းကြီးဆိုတဲ့ဟာကိုမင်းတို့ဘလို့မြင်တာလဲအာနာရှင်ဆိုတာသူဦးတယောက်ထင်မဟုတ်ဘူးအာနာရှင်ဆိုတာအတင်းအဖွဲအာနာရှင်လက်မင်းကြီးဆိုတဲ့နေရာမှာဗမာလူမျိုးတစ်ခုလည်းပဲမဟုတ်ဘူးကချင်းကရားကရင်ချင်းအားလုံးပါတယ်ခရိယာရောပါတယ်မွတ်စလင်ရောပါတယ်ဟိန္ဒူရောပါတယ်ဗုဒ္ဓဘာသာရောပါတယ်အချောက်ရောပါတယ်လို့ပြောနတ်စာရောပါတယ်အားလုံးပါဝင်နေတဲ့အဖွဲ့အစည်းကြီးပါအဲ့ဒါအင်းမတမချောက်ဆက်ပေါ့လားကချင်းကိုသိဖို့အတွက်ဗမာအာနာရှင်တွေတိုက်ရိုက်ထိန်းဆောင်မလို့နော်သူတို့ရဲ့လက်မင်းကြီးသိမှာပါဝင်နေတဲ့ကချင်းအချင်းကရားရှိတဲ့ပုဂ္ဂိုလ်တွေကိုကချင်းလူထုကြောင့်ဒီလိုချုပ်ကန်ဖို့တော့ဒီအောင်နေလုပ်ထားတာ။တော့ကချင်းလူထုအနေပြီးတော့အပေါ်ကိုမပြောနဲ့။ကိုယ့်ရဲ့နှာခေါင်းအထက်ကိုရောက်ပြီးတော့အတက်ရှူခွင့်မရှိဘူး။ဘာကြောင့်လဲစီးပွားရေးလူမှုရေးဘာသာရေးနိုင်ငံရေးဆိုတဲ့အဲ့ဒီအရာခတ်တဲ့အားလုံးမှာအဲ့ဒီကချင်းအထင်ကြီးရှိတဲ့ပုဂ္ဂိုလ်တွေကဒီလိုထုထိချုပ်သွားတာ။မင်းအဲ့တက်ပြောလေဗမာတမတော်နဲ့မရင်ဆိုင်ခင်ဒီကောင်တွေနဲ့မင်းအိမ်တွေ့လိုက်ဒီကောင်လေးမျိုးအရင်ထောင်းပါမင်းတို့နှာခေါင်းအပြက်အပေါ်ဘက်ကလေကိုရှူခွင့်မပေးတော့နှာခေါင်းအောက်ကလေကိုပဲမင်းတို့ရှူခွင့်ပေးတာအဲ့လိုလူတွေရဲ့အပေါ်မှာကနောက်ထပ်အုပ်စုတစ်ခုရှိသေးတယ်ဒါကြောင့်အဲ့ဒါတွေကိုမြင်နိုင်ဖို့အရေးကြီးတယ်အဲ့ဒါတွေကိုမင်းတိပြီဆိုတော့ကလေးတိတဲ့လူတွေများလာတယ်မြင်တဲ့လူတွေများလာတယ်ဆိုရင်ဘာဖြစ်လာမလဲအလိုလိုကြီးနဲ့တိတဲ့မြင်တဲ့လူတွေများလာရင်အော်ချူနိုင်လေအနေထားရောသူအနေသူအင်အားရောလာဟိုဘက်ကနေထလာပြီးသူတွေကထလာလေနိုးချလာလေအဲ့လိုထိချုပ်တဲ့နဖားချုပ်လဲလိုက်ဆွဲနေတဲ့ကောင်လေးနောက်ဆုံးနေရာပြောက်ပါလားအခုကလူစုကအဲ့လိုအစ်စ်တိသွေးခွေမပေးတော့အဲ့လိုအစ်စ်မြင်နိုင်တဲ့အခွင့်မပေးတော့နှာခေါင်းအောက်ကလေကိုပဲအတက်ရှူနေရတဲ့အနေထားလို့ပဲပေးထားတဲ့ကောင်ပါအတက်မရှိမှရှင်းတာပေါ့မစားရအောင်လားစားနေရတယ်လေဘာနဲ့စားရလားမင်းနဲ့စားနေရတယ်ခမင်းတော်နောက်တော့မနေရအသက်ရှင်နေရတယ်ဆိုတော့အနေထားတော့ဝယ်မျိုးပေးတာအဲ့တော့ခါလေရုံးမထွက်အောင်ဒီမိတက်တက်လုပ်ခဲ့တာဘယ်တော့မင်းမလို့လူချင်းလူထုပြင်းလူထုဗမာလူထုအားလုံးနှာခေါင်းအောက်ကလေတော့ကိုရှူနေရုံနဲ့အသက်ရှင်နေရတာနဲ့အပြင်ကလို့ဒီနှာခေါင်းအထက်ကလေကဘလို့အထိလက်ဆက်မှန်းဘလို့အထိကြည်လင်မှန်းဘလို့အထိကောင်းမှုမှန်းဘယ်သူမှမစင်စားတော့အဲ့တော့အသွေးခေါ်အတိညာနဲ့အားလုံးကိုထိချုပ်ပေးတဲ့ထဲမှာဗမာတစ်ခုပဲမဟုတ်ဘူးကွာအာနာရှိဆိုတာဘီတို့ဗမာအာနာရှိဗမာမင်းအွန်လိုင်းပဲမင်းတို့လက်ညှိုးထိုးနေတဲ့ကနေမင်းတို့မားနေပြီလားငါမင်းအွန်လိုင်းဘက်ကနေပါပြီးတော့ပြောတာမဟုတ်ဘူးအမှန်တရားကိုမြင်တတ်ဖို့အတွက်ပြောပြအာနာရှိဆိုတဲ့လက်မေးကြီးအုပ်စုထဲမှာတိုင်းရင်သားပေါင်းစုံဘာသာပေါင်းစုံအားလုံးနဲ့တိဆောက်ထားတာအဲ့လိုတိဆောက်ထားလို့ရနေပေါင်း80တိတောက်ခံနေနေတာအဲ့လိုတိဆောက်တာလို့ရနိုင်ငံတကာကဘယ်လိုမှဝင်ဖြတ်လို့မရဘူးဆိုအဲ့ဒါပဲနိုင်ငံတကာကဝင်ဖြတ်ကြည့်တယ်မင်းတို့လေနိုင်ငံတကာကိုအလုံးမလုံးဘူးမြန်မာပြည်နဲ့ပတ်သက်ပြီးတော့အလုံးမလုံးချဘူး statement ပဲထုတ်ပေးတယ်ဝန်ကြီးချောင်းချုံချချောင်းပဲမထင်နဲ့အမေရိကန်တို့မြန်မာပြည်ရဲ့အာဏာရှိအရင်နဲ့ပတ်သက်ပြီးထိထိမှုမှုစ조사ကြည့်တာအမေရိကန်ရောဒစ်လေပြီးတော့လက်လံတာပဲဘာလို့သူဝင်လာလေတဲ့ရှာဖွေလေတွေ့လာတာအာနာရှင်ကိုဖြုတ်ချဖို့တဲ့တိုင်းရင်းသားတွေရဲ့လွတ်လပ်မှုပြည်သူတွေရဲ့လွတ်လပ်မှုကိုဆောင်ကြည့်ပေးဖို့ကြိုးစားလာနေတယ်။အဲ့ဒီအာနာရှင်ဆိုတဲ့အုပ်စုသေးမှာတိုင်းရင်းသားခေါင်းဆောင်တွေတိုင်းရင်းသားတွေရဲ့အထင်ကရပုဂ္ဂိုလ်တွေကအားလုံးဆက်နွယ်ပြီးတော့ပါဝင်ပတ်သက်နေတာတွေ့တွေ့တာ။အဲ့ဒါပါဝင်ပတ်သက်နေတာကိုဆွေးနွေးဖို့အတွက်ရောဆွေးနွေးရအရင်ဖြတ်တာ။ဒီချင်းသေးကပါဝင်ပတ်သက်နေတဲ့လူတွေဒီချို့ကိုဆွေးနွေးလာရင်အဲ့ဒီအာနာရှင်ရဲ့ခွင့်ရနဲ့ပါဝင်နေတဲ့လူရဲ့နောက်မှာတတိသဒ္ဒန်းကြီးလိုက်လာတဲ့လူချုပ်ရောအများကြီးဆွဲလို့ရတာအရင်ချက်ကတော့အမြင့်အားလုံးကတနေရာထဲမှာစုပြီးတော့အပြင်မှာပွားနေတဲ့အနေကပြီးရင်အကအကိုင်းချက်လောက်ကိုပဲခုတ်ရင်ရောဒီအပြင်ဟာမသိတော့ဒီအပြင်တေးဖို့တော့အမြင့်ကနေတူရတာရေးကြီးကိုတူပြီးအမြင့်ကိုဖြတ်ရအမြင့်ကိုဖြတ်ပြီးတော့မှအက်စစ်တွေလောင်းအပြင်တေးစေးဘူးစေးတွေလောင်းပြီးမှဒီအပြင်ချောက်တွေ့ပြီးတော့ဆွဲလို့ရမယ့်အနေထားဒါဆိုရင်ဒီအပြင်လေးတာနဲ့တော်ဒီမှာရှိတဲ့လူမျိုးတော်တော်များများပြည်သူလူထုပါလိုက်ပြီးတော့ချုပ်ကပ်ပြီးတော့အားလုံးလေးပဲအနေထားဖြစ်လာတာတော့လူထုကတတိယဘုလို့လား
လူထုရဲ့အတွေးကိုမြင်မှာဟုတ်လို့လူထုကနိုင်ငံရေးကိုနားလေဖို့လို့မြန်မာပြည်မှာအလူအခွင့်ရေးတို့လူအာဏာရှင်ကိုမချိုက်လို့တော်လာနေပါလေဆိုတဲ့ပုဂ္ဂိုလ်တွေကိုကြီးလိုက်စာမဖတ်တဲ့အပြင်နိုင်ငံရေးတမှုတုဒ္ဒစာပေရောကောင်းကောင်းလေ့လာတာမဟုတ်ဘူးစီးပွားရေးကိုကောင်းကောင်းဂကနာနာလေ့လာတာမဟုတ်ကိုယ်ပြောပြီလေဒီကောင်တွေချစားတော့ဖတ်တဲ့ကောင်တွေမဟုတ်ဘူးလို့လေ့လာမှုဘာမှမရှိဘူးစိတ်ချနိုင်ပြောနေတာအခုမှဝန်ကြီးတဘာပြောနေတဲ့ဟာကိုနားထောင်ရေးနေတဲ့ဟာကိုကြည့်ရင်အောင်မလေးပေါ့ပန်းလေးစိတ်ကိုပြောပြီဒီလိုအသွေးခေါ်တဲ့ဒီလိုအရေးအသားတွေနဲ့ဟာငါတို့ပချင်းတွေကကိုစားပြုတ်ပါလို့ပြောထားတဲ့ဟာကငါရှက်တော့ရှက်ပြင်းတယ်အတော့အကြည့်ညံပြင်းတယ်လားအတော့အကြည့်အသွေးခေါ်ကလေတကယ်ကွာကျားနေလို့မပြောနေတော့တာဆိုရင်ဒါကြောင့်ကိုပြောပြီးအဲ့ဒီ UNFC တုန်းက KIA ကဘိုချူကြီးအင်ဗန်လာကခေါင်းဆောင်ကြီးအင်ဗန်လာစီစုခါရတာကျားနေတိုင်းဒါအုပ်စုတွေစီဝိုင်းစုပြီးတော့ဝိုင်းတမလားနောက်ဆုံးစင်ပေါ်မှာရတဲ့စိတ်ဖြင့်လောက်ရတာအချက်ပြေသွားပြီးတော့စကားပြောရတဲ့အနေအထားဒါကအရင်ရောရောက်ဖို့ဒီဘွေးဖန်ခဲ့တာပဲမင်းတို့စဉ်းစားကြည့်ပါအဲ့ဒီငင်းချရေးပွဲဖြစ်တာဖို့အဲ့ဒီ UNFC နဲ့ပတ်သက်ပြီးတော့ဒီဘက်ကနေစစ်အစိုးရရောလွတ်ထားတာအကြီးကဦးဆောင်တဲ့အဖွဲ့က KIA KIO ပဲဒါကတော့ငင်းလို့မရဘူး UNFC ကအကြီးကဦးဆောင်ခဲ့တာကချင်နေပဲနောက်ပတ်ငွေကြီးငွေကုန်ကြီးချောက်အကြီးကြီးခံခဲ့တယ်ဒီလိုဖြစ်လာဖို့တော့ဆောဩတယ်ဒီလိုဖြစ်လာဖို့အကြီးကြီးမတည်ပေးရတာကချင်နေနိုင်ငံရေးကပထမပိုင်းကျတော့ရှင်းရှင်းလေးပဲကချင်လူလတ်တဲ့ကချင်နိုင်ငံတော်ငါတို့မူလစီးနေဖြစ်တဲ့ငါတို့နိုင်ငံတော်ဘက်ကိုသွားမယ်ငါတို့ပြည်ထောင်စုကနေခွဲထွက်ပြီးတော့ငါတို့တည်တံ့ရည်တည်မယ်ဆိုတော့အဲ့ဒီကျွေးကြော်တာနဲ့အဲ့ဒီရွယ်ချက်နဲ့တော်လာရေးလုပ်ခဲ့တာတော်လာရေးလုပ်တဲ့ဟာကိုလေ့လာကြည့်ရင်ရောဒီမှာမှရည်စရာတော့ကောင်းတယ်ဗမာတယောက်မှမရှိသေးတဲ့ကချင်းပြည်နယ်မှာအဲ့တော့ကချင်းပြည်နယ်လို့တမခန့်မခံရသေးဘူးဟာကချင်းပြည်မှာဗမာတယောက်မှမရှိဘူးလူလာရေးရပြီးခါစကချင်းပြည်မှာရှားတဲ့ကချင်းပဲရှိတယ်အဲ့ဒါအင်္ဂလိပ်နဲ့ပါလာတဲ့ဂေါ်ခါလေးပန်ချာလေးမွတ်စလင်အတန်းမှနေနေပါပါရှိတယ်ဗမာတွေကကချင်းနေတဲ့မှာကချင်ပြည်တဲ့မှာအုံမြချပြီးတော့မရက်တည်သေးဘူးမရှိသေးဘူးနော်မင်းတို့တမိုင်းကိုနောက်ပိုင်းကဟာကြတော့မပြောချင်တော့အရင်တော့ကပြောဗမာတယောက်မှမရှိသေးတဲ့အချိန်မှာဗမာလူမျိုးတွေအချိန်မချသေးတဲ့အချိန်မှာကချင်တွေကတော်လာရေးကစတာလေအဲ့ဒီအချိန်မှာကချင်သူကရောအောင်အောရောငါဆိုရောအောင်အောမှာပဲငါဆိုရောကပ်ကွက်မှာပဲအဲ့တော့ဘောဘက်ကတကယ်လို့ကျောင်းသားလူငယ်တွေဟာပါလီမှာဆွေးနွေးကြည့်တယ်တနိုင်ငံလုံးနဲ့ဆိုင်တဲ့နိုင်ငံရဲ့အခင်းအကျင်းမှာငါတို့ကချင်နေနောက်ကိုကြာနေပြီငါတို့ကချင်နေမကြာခင်ငါတို့ခံရတော့မယ်အထောင်းခံရတော့မယ်ဒါကြောင့်မို့ဒီအချိန်မှာမဖြစ်တော့ဘူးငါတို့အတုံးချခံရပြီအနိုင်ချခံရနေပြီငါတို့ခွဲထွက်မှဖြစ်တော့မယ်ဆိုပြီးမှအမကချင်လူငယ်တွေကတော်လာရေးကိုစလာတယ်တကယ်လို့ကျောင်းသားတွေပေါ့ကွာတော်လာရေးကိုစလာတယ်အချိန်မှာကချင်လူထုကဘာမှနားမလည်မသိဘူးဒေတိမှာလေကချင်ပြည်မှာဗမာမှမရှိသေးတာဗမာတယောက်မှမရှိသေးတဲ့ချိန်မှာကချင်တွေရဲ့တော်လှန်ရေးစတယ်နော်တိတလွတ်လပ်ရေးတာအဲ့ဒီတော့ကချင်တို့သူတာနားလေသဘောပေါက်ခဲ့ရေဒီနေ့ဒီအချိန်ကြည့်ရောတော်လှန်ရေးဖြစ်စရာအကြောင်းကြည့်အခုအချိန်မှာကချင်ကနိုင်ငံတိတဖြစ်ပြီမင်းတို့ကချင်တွေရဲ့ကံကြမ္မာကအရမ်းမပြောင်းလဲနေတဲ့အနေအထားဖြစ်နေပြီကိုရီးယားအော်စတြေးလျမှာဒုက္ခတွေအနေနဲ့ရောက်လာစရာအကြောင်းမရှိဘူးကိုရီးယားကချင်နိုင်ငံတော်တွေမှာကျောင်းဝါချမ်းသာတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်နေမယ်။ကျောင်းဆရာဖြစ်ရင်ဖြစ်နေမယ်။သိတယ်မလား။အရက်ဆိုင်ပိုင်ရှင်ဖြစ်ရင်ဖြစ်နေမယ်။စားတောက်ဆိုင်ပိုင်ရှင်ဖြစ်ရင်ဖြစ်နေမယ်။ကိုရီးယားတိုင်းပြည်ထဲမှာကိုရီးယားအေးအေးဆေးဆေးနဲ့နေချင်နေနေပြိမ့်မယ်။ခြံပဲဆိုက်ဆိုက်၊လေးပဲဆိုက်ဆိုက်၊လေးသမားဖြစ်ရင်ဖြစ်နေမှာ။ဒုက္ခတွေပဲဖြစ်တာတော့သိချင်တယ်။ဒါပေမဲ့အဲ့ဒီတော့ကကြည်လူထုကမြင်မှမမြင်နိုင်တာ။ကြည့်မှမကြည့်တာ။ကိုယ်အနားမှာရောဘာမှမရှိဘူး။ဘမမရှိတဲ့နေရာမှာဘမဇီကခွဲထွက်ပဲတော်လာရမယ်ဆိုတော့အဲ့မှာအလုံးတွေးဟာဖြစ်တာဒီလိုဘောကတော်လာရေးဆိုမှတက်လာတဲ့ဟာကိုလက်မခံနိုင်ရောအဲ့လားပဲမမြင်နိုင်တာလက်မခံနိုင်တာလက်မခံတော့အချင်းချင်း clash ဖြစ်ကြတဲ့အပိုင်းတွေရှိတယ်နောက်မှအယားကိုခက်တိဆောက်ခဲ့တာဒါပေမဲ့အယားလို့လွားပြီတီးဆောက်လို့ရတဲ့အနေအထားမှာခိုင်ခန့်လာတဲ့အချိန်မှာအပြောင်းအလဲဖြစ်သွားတာခေါင်းဆောင်ဘိုင်းမှာလုံးချခံရတဲ့အခါမှာအဲ့ဒီသူတို့ရဲ့စခဲ့တဲ့ကချင်နိုင်ငံတော်ကြီး
လွတ်လပ်တဲ့ကချင်နိုင်ငံတော်ကြီးဆိုတဲ့ဟာကိုသူတို့နဲ့အတူမြေမျိုးပြစ်လိုက်တာအဲ့ဒီနောက်ပိုင်းကပြောလာတဲ့နိုင်ငံရေးကတော်လိုင်းရေးကဖယ်ဒရယ်ဒီမိုကရေစီအဲ့ဒီနေရာနေစားတာအခုဆိုရင်နေပေါင်း90ရှိတယ်52နည်းနည်း90ရှိတယ်အဲ့ဒီနေပေါင်း90လုံးလုံးဖယ်တယ်လို့ပြောလာတဲ့အထဲမှာ KIA ကသူတယောက်ပဲပြောနေရင်ဒီအားမရှိဘူးလို့သူခံယူလာတယ်သူတို့ကြီးပဲအော်နေပြီးတော့သူတို့ကြီးပဲလုံနေရောအားမရှိဘူးသူတို့အထင်ကအားလုံးဝိုင်းပြီးတော့ပြောမှအားလုံးဝိုင်းပြီးတော့ဖြီမှပို့ပြီးတော့ဖြီရောက်တယ်ဖြီရောက်သေးရိုက်လာနဲ့ခုနှစ်ယောက်ရှစ်ယောက်ဝိုင်းရိုက်လာမတူဘူးဆိုတဲ့ကောင်မှာနိုင်ငံရေးအခင်းအကျင်းက KIA ကနေအပြောင်းလေးလုပ်ဖို့တဲ့စူးစမ်းလာတယ်။နောက်ထပ်စက်တီတောပြန်စစ်ပွဲနောက်ပိုင်းမှာ KIA ကလုံလာပြီလေ။ကရင်ကိုခေါ်တယ်၊ချင်းကိုခေါ်တယ်၊ရှောင်းကိုခေါ်တယ်၊အရာကိုခေါ်တယ်၊ဒီဘက်ကိုအေးအေးတွေကိုမွေးထုတ်ပေးတယ်၊တအောင်ပလောင်တွေကိုမွေးထုတ်ပေးတယ်၊တအောင်ပလောင်တို့ဆိုတာအဲ့ဒါ KIA မွေးထုတ်ခဲ့တာ။အရင်တော့ဆိုအုတ်ထုတ်ပါအားမတူတာ။နောက်ပိုင်း KIA ရဲ့အုတ်ထုတ်ကကြားရန်သူကိုကိုက်စားမယ်ဆိုတဲ့ကြားပါဇက်အနေကိုကြားပါဇက်ကို represent ရင်းရပြီးလုံးထားတဲ့ဟာနောက်ဆုံးကဖားပါဇက်ကိုဖြစ်လာတယ်ကိုကြည့်နောက်ဆုံးအဲ့ဒီအကိုကတော့အောင်ပလောင်လို့ဆိုတာအဲ့ဒီ KIA အဝတ်အစားပါမဟုတ်ဘူးအုတ်ထုတ်ပါလေးလိုက်အောင်နောက်ဆုံး community အုတ်ထုတ်ဆောင်ပြီးတော့နောက်ဆုံးနေသွားတာဆိုတော့ဒီဘက်မှာကျွန်တော်လက်လက်ကင်ပြီးတော့တကယ် fighter ဖြစ်တဲ့ AA တို့အောင်ပလောင်တို့ကိုကတော့ KIA ရောက်နေမွေးထုတ်ပေးပြီ CA ရောက်မွေးထုတ်တယ် CA နဲ့ပတ်သက်ပြီးတော့လုံးဝအဖြစ်မရှိဘူးဆိုတော့အဖွဲ့တွေအုပ်စုတွေကရောနိုင်ငံရေးအရာစက္ကူမြင်လာဖို့တော့မွေးထုတ်လာစီယုံလာအဲ့ဒီတိုင်းမှာကြားတွေပါလာတယ်မွန်းတွေပါလာတယ်ချင်းတွေပါလာတယ်ဒီမွန်းတို့ကြားတို့ချင်းဆိုတာကအခုနောက်ပိုင်းမှာຫນွေဥတော်လာရေးဖြစ်လာမှဒီအောင်ရတက်လာတဲ့အနေနဲ့အရင်တော့ဆိုရင်ကိုခါလာပြောပြီးဘယ်တော့မှစစ်မဖြစ်တဲ့လူမျိုးလက်လက်ကတိုင်ထားတာဘယ်ဘက်ကိုပြောင်းလဲနေမှမတော်မသိဘူးဤလူဤအယောက်မရှိဘူးလက်လက်ဤအယောက်စုဆောင်းလာတာမရှိဘူးမူဝါဒတော့ကောင်းမှမရှိဘူးငင်းချိုင်းမှာအဲ့လိုပဲအစောအဲ့လိုပါလာဖို့တကယ်ရေကငွေကိုကြီးကြအများကြီးခံပြီးတော့စီးရုံးခဲ့တာလုတာလုတာဒါကြောင့်လေအဲ့ဒီတိုင်းရင်းသားတပ်ပေါင်းစုထဲမှာငွေကိုကြီးကြခံအချင်းတွေပြီးပြီးတော့အရန်လုတ်ခဲ့တဲ့ထဲကနောက်ဆုံးကစီစုပြီးပြီးတော့ဘုစမာချိုးရခံရတာကရေရအဲ့တော့ဘာဖြစ်ကြရေကမပြောရဘူးအဲ့ဒါလေအလို့မဖြစ်တော့ပျော်ကွဲသွားတာတစားစီဖြစ်သွားတာနောက်ဆုံးသူရတာပါရတာဘာမရလုံးတော့လုံးချပါလေငါတို့ကချင်ကောင်းဆောင်နေလုံးတော့လုံးချပါလေလေတော့လေတယ်နော်တောင်းလို့မယ်ဒါပဲတပတ်မပြည့်တာဖြစ်တာဆောင်းကောင်းတော့လေတယ်လို့ပဲဒါပဲတပတ်မပြည့်ဘူးဖြစ်နေတာအဲ့တော့ငါတို့ကကိုပြောပြီလေဟာမေးရလဲအဲ့ဒီငင်းချိုင်းရဲ့အဖွဲ့အစည်း NCA အဖွဲ့အစည်းမှာအတိအကျလုံးချနေတဲ့ဒီမှာကိုငင်းချင်းနေပါလားပဲကိုငင်းချင်းဆိုတာကိုတက်နည်းနည်းပါပါအတက်နည်းနည်းတော့ကြီးတဲ့ဘောလာလေးပါလားဒါမှမဟုတ်ဘောလာလို့ပေါင်းမှာအတူနေတယ်သူစားတာသူတောက်တဲ့လူတွေပါတယ်။နိုင်ငံချမ်းမှာပညာတော်တင်လို့ပြီးတော့ပြန်လာတယ်ဘုမလှုပ်ရှားနေကိုယ်တွေတွေ့နေတာပဲ။ဒီအဲ့ဒီတေးမှာတောင်းနေဟောကားဒီလိုက်ပါအစကိုကိုလည်းမကြည့်ရမကြည့်ကြောင်တငယ်ချင်းနေ။အဲ့ဒီတိုင်းရင်သားအခွင့်တေးမှာရှိသမျှငွေရေးချေးရေးအကုန်ကြခံတဲ့တေးမှာဒီကောင်တွေကဟိုမဆွတ်သွားဖို့အတွက်တော့မှပတ်စံဆိုင်ရတာမချင်ဘူး။ဟုတ်တယ်ခါတယ်သူတို့ရဲ့လမ်းစည်းတွေအဲ့ဒီကုန်ကျစရိတ်တွေကိုခြင်းကအများဆုံးစိုက်တာကိုပြောပြီလေအဖွဲ့တိုင်းကမဆွတ်သွားကြတယ်အဲ့ဒီမဆွတ်သွားတဲ့ကိုအဲ့ဒီအကိုလိုက်ဖို့ပေးတာရောကိုရဲ့ဘော်ဒါဘော်ဒါဘုတ်ကပြောမစွေသူလည်းလိုက်ဖို့ပေးတာသူပြောတယ်တဖွဲ့ကိုသွားဖို့လိုက်သူပါလိုက်သူပါမဆွတ်ထဲမှာဝင်လိုက်သူကမဆက်လုပ်တယ်လို့ပဲပြောတာဘောကပြောတယ်မင်းတို့မဆက်မဟုတ်ဘူးမင်းတို့ကမဆက်ရှာနေမဆွတ်ဖြစ်နေတာတော့เออคงยังหอมมาแล้วบาเจ้าคนซูรู้สวยหรอนี่ตองได้ซีนี่ตองมาชาไข่มาเลยโซได้หาไม่ผิดหรอกโหนี่มาพี่มาสัดตัวละบาพี่โหนี่ตองซีนี่มาเลยชาไข่นั่นก็มาสุดตัวลงพอดิไอ้ดิเยกองจาซีก็อสกิจิงก็ไปอ่ะไลซ่ามีลาคาอิจิเจลงก็ฮอเทลมา5สตาร์มานี่ทาละเนาะเบตายินดาไฟซีตะชาปีนี่ก็เจ้าตู้บัจเจเนี่ยก็ตู้ละชาเน่เนตายินดาอุสุนี่ตู้บัจเจเนี่ยตู้ละหูမင်းကရေဥဆောင်လာတဲ့ကချင်ကကြောက်တင်းတဲ့သေးတယ်မင်းတို့ကချင်တွေကပို့ပြီးတော့ချမ်းသာတယ်လက်နဲ့အင်အားရောကောင်းတယ်ငွေကြီးတည်းတောင်းတင်းခိုင်ပါတယ်မင်းဥဆောင်တဲ့မင်းထုတ်ကြာနေတဲ့ဟာလေလေပိုလန်ဖာအပေါ်ရန်ပါလာတဲ့တယောက်ရဲ့မဟုတ်ဘူးနော်အုပ်စုလိုက်တာကြတာအဖွဲ့တန်းကအုပ်စုလိုက်အဲ့လူတွေရဲ့ဝေယဝိဆောင်အားလုံးကချင်ကပေးရတာ
ကိုပြောမိလေအဲ့ဒီအခုငင်းချမ်းရေး NCA တွားတဲ့ရွက်စစ်စောက်ကစီနေဥမာ time မှာခေါက်ဆွဲစားတာသူခေါက်ဆွဲဖို့တော့သူမရှင်းဖြစ်ဘူးလေအစအထုံးလိုက်တော့ပါတယ်ဥမာ shopping မှာဈေးဝယ်မယ်ဆိုတော့သူမိမိသားစုအတွက်ဝယ်တဲ့ခါကျတော့သူဝယ်တာကြာနေတရားဘော်ဒါတွေနဲ့ပေါ့ဘာပြောမလဲဆိုရင်နိုင်ငံရေးဘော်ဒါတွေနဲ့ဆိုရင်သူစားမဲ့ဟာတော့သူမရှင်းချင်ဘူးလေရှင်းရတော့ဒီလိုတော့မှအဲ့မှာ slide လာမှုစကောဘာစပါပြရတာဒီကောင်ခေါ်လာဟာအစားရရအာပြောလိုက်တာအဲတော့ Federal Democracy ကိုစပြီးတော့ပြောတာအဲ့ဒီပုံမှာစတော့တာကချင်နော်ဒါပေမဲ့ဒီမီဒီယာလောကမှာဒီ Federal နဲ့ပေါ့အတက်ပြီးတော့ပွားတာပွားတာဟာနိုင်ငံရေးမှာတကယ်ဂူရုကြီးတွေပြောနေတဲ့အခါမှာကချင်ကဘယ်ဒီရောတက်မပြောဒီရောမှာ interview ထဲမှာကကနာနာမပြောအဲ့မှာအများဆုံးအပွားဆုံးကချင်းရယ်ကြားရယ်ဟုတ်မလားဒီမှာရောက်လာနိုင်ဟန်တာတို့ချင်းတို့ကြားတို့အဲ့ဒီမွန်တို့ဒီကောင်တွေကမြေရေပက်မဝင်အောင်ပြောတာတဖက်ပါရောအဲတော့အခါမှာဘုမတမ်းတော်လည်းရင်ဆိုင်လာရောမရှိဘူးဒီကောင်တွေနိုင်ငံရေးမှာရောကကဖြည်းဖြည်းမြောင်မြောင်လောက်တာမို့ဒါပေမဲ့ဒီမှာဒီဘက်ကတိုင်းရင်သားတပ်ပေါင်းစုဆိုတဲ့နာမည်ကိုခံလိုက်တဲ့အခါမှာအောင်းမလေးဒီကောင်တွေတော့ပြောတာ TO တွေချက်ပြတာချက်ပြတာငါမချားချင်အောင်ပဲဟုတ်ကဲ့အရင်ကလုံးတယ်လုံးတယ်လုံးတယ်ကချင်တွေရောမျောလင်းချက်တွေထားတာကျိုးစောတာတည့်ရဲ့အတိုင်းပဲမြင့်ချနာကိုကဒီရင်ချမ်းရဲ့အဖွဲ့တွေကိုချုပ်ကမောဥဆောင်တဲ့အုပ်စုတွေလိုက်လာတော့မှရောကချင်လူထုကအလံကြီးကင်ပြီးတော့ဘယ်တော့မှမလို့နိုင်တဲ့အခွင့်အရေးမလို့ဖြစ်တဲ့ဟာကိုဟာကချင်လူထုတွေကလမ်းပေါ်ထပ်ပြီးကျိုးစောကြတာအလံကြီးအလံကြီးကင်ပြီးတော့အဲ့ဒါကိုဘလမင်းထင်ကနေဘိုးချုပ်ကမောရဲ့လက်ကိုကင်ပြီးတော့ဒီဘက်ကသူတို့တည်တဲ့ရုံးအထိရောက်အောင်ကိုလမ်းဟိုကဝကားနေမှာအဲ့ဒီနဘေးကနေဘိုးချုပ်ကမောလက်ကိုကင်ပြီးတော့လိုက်တဲ့ချွေးတတီးတဲ့ဖြစ်တဲ့တိုင်းမှာမိုင်းနဲ့ချီပြီးလက်လိုကင်ပြီးတော့လိုက်ခဲ့တဲ့အမျိုးသမီးရောရှိသေးတယ်။အဲ့အယောကုစ်အမျိုးပဲ။သူပြောပြနေငါဆိုသူ့လက်ကိုဒီလိုကင်ပြီးတော့လိုက်ခဲ့တာလေ။အားပြီးတော့ယူတုတ်တာ။နောက်မှဆောင်ရင်းမပေါ့ဘူး။ကို့ပါရမယ်လက်ကြီးဖြစ်နေတယ်ဆိုတော့။အဲ့တော့ဒီကချင်းလူထုအယောယူတုတ်တာ။ကချင်းလူထုအယောအားသာထောက်ခံတာ။အားလုံးတည်တဲ့တိုင်းမှာကချင်းတွေကကချင်းတွေရဲ့အမျိုးသားရေးအလံနိုင်ငံတော်အလံဆိုတဲ့ဟာကိုအရင်တော့ပေါ်တိမတုံရည်ဘူး။ပေါ်တိမဘသူကမကန်ရည်ဘူး။ဒါပေမဲ့အဲ့ဒီအချိန်မှာပါစစ်တမ်းနဲ့ဗမာတမ်းမတော်နဲ့ဒီအစိုးရလွတ်ထားတာမင်းတို့ခြိုက်တယ်လို့လို့ငင်းချမ်းရည်အတွက်ပဲဘာလို့အတားလဲကူညီပေးမယ်ဆိုတော့အဲ့ကောင်ကကချင်လူထုအလံနေကန်ပြီးတော့ဒိုးရင်ရောဘသူကဖမ်းဆီးတာမရှိတော့။အဲ့တော့အောင်မြင်မှုလို့ထင်တာ။ကချင်လူထုရောအောင်မြင်မှုလို့ရှိပြီလား။ဘာကြောင့်လဲအတွေးခေါ်တယ်ကအသက်ရှင်နေတာနှာခေါင်းအောက်ကလေးလိုပဲအသက်ရှင်နေတဲ့ခါကျတော့အပြင်အပေါ်ကမတွေ့တော့အပေါ်ကလေးဘာမှမသိဘူး။မကြခင်ဟောအောက်ကလေးအငင်းအနတ်ညောလေကျမရင်ကိုဆိုးရွားစွာကြီးခတ်တယ်။ခန္ဓာကိုယ်ကိုပျက်စီးစေမဲ့ဓာတုလေထုလေနီးဩညစ်ညားနေတဲ့လေးတွေဝင်လာမယ်ဆိုတာတတိမရဘူး။အဲ့ဒါလေးကိုတတိမထားမျိုးဟောပြောတာ NCA ဆိုတဲ့ဟာကိုအခုကစကားပြောတော့မယ်ဆိုင်းထုတ်တော့မယ်ဆိုတဲ့ခါမှာကချင်တွေကကြည့်ပြီဟာဒီပုံစံမဟုတ်တော့ဘူးငါတို့တွားနေတာဒီလိုပုံစံမဟုတ်ဘူးငါတို့တွားနေတဲ့နိုင်ငံရေးအခွင့်အရေးကတကယ်ပဲစစ်မှန်တဲ့ Federal Democracy ဖြစ်လာဖို့အတွက်ငါတို့ကစူးစမ်းအားထုတ်နေတယ်ဒါပေမဲ့ဟိုဘက်ကအစိုးရတော့ပြောမယ်အဖွဲ့အစည်းက Democracy Federal ဆိုတဲ့နှလုံးသားနဲ့ကိုယ်ကချတဲ့အနေအထားကိုလုံးလာတဲ့အနေအထားမှာ KIA ကလည်းနေတော့နောက်ဆုံးတော့လာကချင်တွေကဘာပဲပြောပြောတခြားမျိုးနဲ့ရှိရင်ကိုကြည့်လူထုစကားကိုနားထောင်မှုကနည်းနည်းတော့ပုံရှိတယ်။တခြားတိုင်းရင်းသားတွေလည်းရှိတယ်။ဒါကကချင်ကိုမလို့ပြောတာမဟုတ်ဘူး။ကချင်ကောင်းဆောင်ပြားနည်းနည်းတော့ဒီပြည်ပမှာရှိတဲ့ကချင်တွေရဲ့ပြောဆိုမှုကချင်နိုင်ငံရေးသမားတွေရဲ့နည်းနည်းထောက်ပြမှုကိုနည်းနည်းတော့တခြားတိုင်းရင်းသားတွေလည်းရှိရင်ကချင်ကနည်းနည်းတော့လက်ပို့ပြီးတော့လက်ခံတဲ့အပိုင်းရှိတဲ့ခါမှာပြောလာတယ်ပညာရှင်တွေပြောလာတယ်နိုင်ငံရေးတုံးတက်တဲ့လူတွေတတိပေးလာတယ်အဲ့မှာနည်းနည်းသူတို့ဘာသူတို့စဉ်းစားတဲ့အခါမှာဒီပုံစံကမဟုတ်ဘူးငါတို့တွားလာမူလားတွားတဲ့ပုံစံကဒီလိုမဟုတ်ဘူးဒါပေမဲ့ဘုဘက်ကချပြလာတာဒီလိုပုံစံဖြစ်နေပြီဆိုတဲ့အခါမှာနှလုံးထင်းနဲ့ကွာချနေပြီဒါကငါတို့ထောင်ချောက်ဖြစ်ပြီဆိုတော့ KIA ကတော့နောက်ဆုတ်သွားတဲ့အနေသားအဲ့ဒီအချိန်မှာခုနကတော့လေအောင်မလေးပြောလိုက်တဲ့ Federal Democracy နိုင်ငံရေးမီဒီယာလောကမှာမေးရလဲမခွတ်မီဒီယာလောကမှာမိုက်ရှိတိုင်းမှာစကားပြောတဲ့ကောင်တွေအဲ့မှာနိုင်ဟန်တာတို့လို့ခွန်ထူဦးတို့လို့စလိုင်းလမုန်းစခေါင်တို့လို့အမလေးမီဒီယာတိုင်းမှာဖေဒီဒီမိုကရေစီကိုအရေးချိုတောက်ထားတယ်လို့လည်းဒီအိုတွေအလွတ်ချက်ပြီးပြောနေတဲ့ကောင်တွေဆိုင်းထူပါရောဟောကဘာကိုပေးလို့လဲ
ကောင်းငါအစည်း90ပါမစ်ချပေးလိုက်တာနဲ့အဲ့မှာပလုံးဆိုပြီးတော့ဝင်သွားတာအမီးလေးရမ်းပြသွားတာကစ်ချင်ကိုကစ်ချင်ငုတ်တုံမေးတာကြာရင်ငုတ်တုံမေးတာစီစုခံလိုက်ရတာဘူးစမာကျွေးခံလိုက်ရတာအဲ့ဒါနောက်ပိုင်းမှာမှဘလို့ဖြစ်လာလဲညောင်းပိုင်းမှာဟာမေးလေးဖွဲ့ဆိုတဲ့ဟာဖြစ်လာတာအဲ့ဒါဟိုဘက်ကကောင်းတယ်အဲ့ဒါပဲပေါ့နိုင်ငံရေးကကိုလုံးဆောင်နေတာကိုစူးစမ်းအားထုတ်နေတဲ့အရာတွေကတခါတည်းတဖက်လူရဲ့အင်အားအတွက်ကိုကလုံးပေးတယ်လို့ဖြစ်နေတာကိုကတခါတည်းချင်တာကိုအတွက်လုံးတာကိုရဲ့လူမျိုးအေးအတွက်ကိုရဲ့အတွက်လုံးနေတယ်ဆိုတဲ့ဟာကိုတေးချာတန်ပြီးတော့လေးလာကြည့်လိုက်ရင်နောက်ဆုံးကြတော့ကိုကိုဘင်းနေတာကိုထောင်းနေတဲ့ကောင်ရဲ့ကိုအင်အားဖြည့်ပေးတယ်လို့ဖြစ်တဲ့အခြေအနေတွေဖြစ်ဖြစ်သွားတာအဲ့ဒါပါကြောင့်လဲအဲ့ဒါနိုင်ငံရေးခံယူချက်ပြပြဝါဝါမရှိတော့လူထုရဲ့ထောက်ခမှုလူထုရဲ့အားပေးမှုရော 100% မရလို့ဖြစ်တယ်။နံပါတ်3ကလူထုရဲ့ယုံကြည်မှုကိုရောတည်တည်ချာချာမရတဲ့အခါမှာလုံးလာလိမ့်မယ်ဒီများအားလုံးကစောက်တယ်ဖြစ်လာတတ်တယ်။ဒါကြောင့်အဲ့လိုမှတကယ်တော့အဲ့ဒီအချင်းအချင်းကဗမာတပ်မတော်နဲ့ဦးသိန်းစင်အစိုးရ NLD အစိုးရသူတို့လုံးရမယ်အလုပ်။သူတို့လုံးရမယ်အလုပ်ကို KIA ကဝန်လုံးသွားတာ။တခါတည်းဘာသာရေးရှုထောင်းကနေကြည့်ရင်ပြောတတ်တယ်လေ။ဖျားလုံးမဲ့အရာကိုဖျားနာမည်ကိုတော့ခေါ်နေတယ်ဒါပဲလူကဝင်ဝင်လုပ်တဲ့အပိုင်းဖြစ်တယ်စုတော့တောင်းနေတယ်ဖျားနာမတော်တော့ချီးမွမ်းတယ်ဒါပဲဒီဘက်ကလုံနေတာသူ့ idea နဲ့သူဝင်ဝင်လုပ်တဲ့ကောင်ဖျားကဝင်လုံးရမလို့တော့မဝင်လုံးရမလို့နဲ့ဖျားကလူ့ဟာဖြစ်တာဖျားနဲ့လူဒီချားမှာအဲ့လိုချားထဲမှာကလန်ကဆန်လုံနေတာဘူကလန်လုံနေတာလက်တုံးချားလုံနေတယ်ဒီဟုတ်ဆရာတွေအများကြီးရှိတယ်ဘာသာရေးကောင်းဆောင်တွေအများကြီးရှိတယ်အဲ့လိုပဲရင်းချာရင်းမှာတကယ်တော့အဲ့ဒါနိုင်ငံတော်ရဲ့အစိုးရနဲ့စစ်တပ်ကလုပ်ရမယ့်အလုပ်ကို KIA ကတော့လုပ်တာ။တိုင်းရင်းသားချအဲ့လိုလူဆုံးအောင်ဖွဲ့အဖွဲ့တွေကိုစူးစိနိုင်ဖို့ဗမာတမ်းတော်တက်လုံးမလုပ်နိုင်ဘူး။သူ့ကိုရောအယုံကြည်မရှိဘူး။သူလုံးချင်တဲ့စိတ်ရောမရှိဘူး။မယုံရင်ဗမာတမ်းတော်အခုကြည့်ပါလား။ရင်းချာရင်းသူဖိတ်ခေါ်လာပဲ။ဘယ်သူကယုံလို့လဲ။ဗမာကဗမာချင်းချင်းအောင်မယုံတဲ့အနေသားသူမလုံးနိုင်ဘူးဆိုလို့ကြည့်တယ်။သူအမှားခါချက်မပေးနိုင်ဘူး။သူမလုံးနိုင်တဲ့အရာလေ။ကြရားတို့၊ကရင်တို့၊မွန်တို့၊ချင်းတို့၊ကချင်တို့အားလုံးဒီနေရာဒီမှာစုပြီးတော့ဟိုအတူတော့အတူလားအတူစားအတူဆွေးနွေးဖို့အတွက်သူလုံးနိုင်မယ်လို့ထင်တာ။သူမလုံးနိုင်ဘူး။ဒါပေမဲ့ KIA ကလုံးသွားတာ။ဘမတမ်းမတော်ကိုစား KIA ကဝင်လုံးသွားတာ။ဒီလိုတိုင်းလက်လက်ကြိုက်တဲ့အဖွဲ့အားလုံးစုစည်းနိုင်ဖို့မလွယ်ဘူးပြီးတော့ဘီလိုပြောကြမယ်မြန်မာပြည်မှာဖေဒရယ်ဒီမိုကရေစီတို့ဘာလို့တောင်းဆိုနေတာလို့သာပြောနေပေမဲ့လက်လက်ကြိုက်ပြီးတော့လက်လက်ကြိုက်ပြီးတော်လာနေတယ်လို့ပြောပေမဲ့လက်လက်ကြိုက်နေတဲ့လူမျိုးတွေတစ်ဖွဲ့နဲ့တစ်ဖွဲ့ယုံကြည်ချက်မတူကြဘူးခံယူချက်ရောမတူကြဘူးသူတို့ရဲ့ပန်းတိုင်ရောမတူညီကြဘူးဘုံရန်တူတော့တူတယ်ဒါပေမဲ့ရည်ရွယ်ချက်ပန်းတိုင်လုံးဝမတူကြတဲ့အခါမှာသစုံစည်းတဲ့ဖြစ်ဖို့တဘလို့လို့ပြီးတော့လွယ်မှာလဲ။ဒါမဲ့ KIA ကစူးစမ်းတယ်။လုံးဆောင်တယ်။ဗမာတမ်းတော့လုံးရမယ့်အလုပ်ကိုသူကဝင်လုပ်တယ်။စူးစိနိုင်တယ်။ငွေကုန်ကြီးကတားနဲ့ဒေါ်လာတားနဲ့ချီပြောက်ကုန်တယ်အကြခံတာ။အဲ့တော့ပတ်စံမြန်မာငွေ3000နဲ့ထောင်ဖို့ကို3000ကိုတောင်းကြီးပိုင်းကိုအတုံးချအကုန်ကြခံတာ။နောက်ဆုံးကြတော့NCS ကပြောတော့မယ်ဆိုရင်ဟာကိုအပြစ်ခအရေးရစေးလိုက်မယ်ငင်းချမ်းရဲ့အယူယူပြီးတော့နိုင်ငံရေးရဖြည့်ရှင်းမယ်ဆိုတော့ခဏတော့မီဒီယာလောကမှာအာကအာပေါင်းအရင်တန်တန်ပြောနေတဲ့ကောင်တွေချက်ချင်းပြုံးစုခုံဝင်တော့လာဝချင်းကိုဖိနှံပြသွားလာနိုင်ငံတာဒီကိုရောက်လာလေနိုင်ငံရေးရတော့နိုင်ငံတာကိုရဲ့ live ကိုချီရင်တော့တည်မှာပါနိုင်ငံဒီကိုရောက်လာနိုင်ငံရေးရသူစကားပြောတဲ့ကကိုတည်လိုက်ပြီဒီပေကြီးကအာဦးမလေးကြက်ချီထုတ်သွားတော့အရင်တော့ရောဘာမှလို့မဟုတ်ဘူးဘာမှလို့ဘုဆာမဟုတ်အရာကိုဥစ္စာသိကြီးရမဟုတ်အရာကိုတတ်ရမဟုတ်ဒါပေမဲ့အလုံးပါဝင်ရအောင်ဆိုတဲ့လူမျိုးနာမည်နဲ့ခံပြီးတော့လက်လက်ကအဖွဲ့အစည်းအနေနဲ့ represent ကိုစားပြုအနေနဲ့စုစည်းလိုက်တဲ့ကောင်ဘာပဲပြောရေမိကြီးချာတိနေဆိုတဲ့ကောင်ဒီကောင်ကချာတိလာလို့အဖို့နောက်ဆက်ပိုင်းကြည့်တော့အဖို့ကိုမျိုးပေါ်လုံးမျိုးနေတဲ့ခြေသုံးတွေကိုဖြစ်နေတာကြာပန်းတော့မဖြစ်လာဘဲနဲ့ခြေသုံးတွေမျိုးနေတာရေဘတော့ပဲမြင်းမြင်းဒီကောင်ကခြေသုံးကပေါ်လုံးလိုက်ပေါ်လာအဲ့တော့အဆင်ဖြစ်သွားတာနောက်ဆုံး NCA ကိုပထမဦးဆုံးဆိုင်းထုတ်လာဒီကောင်လေနော်။ကောက်ဆွဲဖို့တော့မရှိနိုင်တဲ့လူတွေကားပါပြင်းအစည်း90တွေ့တာနဲ့ချက်ချင်းကိစ္စဖောက်သွားတာ။အခုပြောပြပြီဖေဒရယ်ဒီမိုကရေစီတဲ့တချို့ချင်းမြောက်စလိုင်းကမုန်းစခေါ။ကားပါပြင်း90ယူသွားတဲ့ကောင်ကချင်းကိုပြန်လာဖိနှံပြသွားတာ။အ
အဲ့တော့ကပြောတဲ့သူသူ့ရဲ့စကားသူကပြန်လို့သေးတာအပြည့်ခရက်စီးလိုက်ရအောင်လေပြည့်ခရက်စီးလိုက်ပြီးတော့နိုင်ငံရေးရဖြည့်ရှင်းမယ်အဲ့ဒါမှအပြည့်ဘာမြင်ပြောပြီးပြောပြောစိတ်စိတ်အဲ့ကောင်အခုຫນွေဥတော်လိုက်ရောဖြည့်ရောသူ့မှာရှိထားတဲ့ကားပါမြင်ရထားတဲ့ငါးစီရောခွဲစားပြီးတော့ကုန်ရောအခုဟိုဘက်မှာပြန်ပြီးတော့ဖေဒရယ်ဒီမိုကရေစီထောက်အောင်နေတာဟဲ့လားထောက်အောင်နေလားအခုစိတ်စိတ်တော့တပြားမယောမဆိုင်ဘူးတပြားမယောပတ်ဆောင်မဆိုင်ခဲ့ဘူးအရင်တော့ရောအတိအခံလိုက်ရတာမှကချင်ကခံလိုက်ရတာ NCA ဆိုင်တော့ပြေးထိုးလို့လားဟုတ်တယ်ဘုဒ္ဓမမူကသဘောတူညီမှုကငါတို့အတူတကွထိုးမယ်အတူတကွတောင်းဆိုမယ်ငါတို့ရဲ့ဆန်ချင်းဆန်လုံးပြီလို့ရှိတယ်ဒီဟာမရရင်ငါတို့ခံခံတော့မှရက်တီချမယ်မင်းတို့လေကားပါမြင့်90လောက်တွေ့လာတဲ့ကောင်မှစိတ်ရန်သွားပြီးဆိုင်ထိုးပြီးတော့တိစာဖောက်သွားတာတခြားဆိုတော့မပြောနဲ့တော့မင်းတို့အခုငွေကြီးရဲ့အလွဲသုံးစားလုံးတာတော့ဘာဖြစ်နေ냐ဖြစ်နေတနာတော့တနာသေးတာဘာလို့ဘာမှတော့မဟုတ်သေးဘူးရှိရှိနေနေပဲဒါကမြင်တတ်ဖို့လိုလားနောက်ဆုံးကစဉ်းစားကြည့်ဒီဖေဒရယ်ဒီမိုကရေစီလို့ပြောနေတဲ့လက်နက်ကိုင်တွေကိုဥဆောင်လာတာကွန်မြူနစ်ကဥဆောင်လာပြီဆိုကြတဲ့နေအဲ့ဒီအဖွဲ့ရဲ့တောင်းဆိုမှုကိုလေအနောက်နိုင်ငံဒီမိုကရေစီနိုင်ငံကလူတွေအယုံကြည်ရှိမလို့ထင်လားကမ္ဘာကလတ်တမက UN အဖွဲ့အစည်းကနေအယုံကြည်ရှိတယ်လို့ထင်တာမင်းတို့ကမင်းတို့ကကိုယ့်ကိုစဉ်းစားကြည့်အမေရိကန်အစိုးရကတိုင်းရင်းသားတွေရဲ့လက်နက်ကင်ပြီးတော့တောင်းဆိုနေတဲ့ Federal Democracy ကြီးကိုယုံတယ်လို့ထင်တာလက်ခံတယ်လို့ထင်တာမင်းတို့လက်ခံတယ်လို့ယုံကြည်ပေးတယ်လို့မင်းတို့ထင်တာအောင်လို့ရှိရင်စဉ်းစားရတာဒါကထွက်လာတဲ့အခါမှာကမ္ဘာရှိမှာကမ္ဘာတကမ္ဘာလုံးစောင့်ကြည့်နေတဲ့အရှိမဖေဒရယ်ဒီမိုကရေစီလို့တော့အော်ဟစ်ပြီးတော့တောင်းဆိုနေတဲ့အဲ့ဒီအဖွဲ့ကိုဥဆောင်လာတာကကွန်မြူနစ်ဝါကဥဆောင်လာပြီဆိုတဲ့နေ့ဒီကောင်တွေရဲ့တောင်းဆိုမှုကဒီမိုကရေစီမဟုတ်ဘူးဆိုတော့တည်တယ်သူတို့နောက်မှာဘသူကဆရာကြီးလေးဆိုတာကိုကောက်ကွန်းကွန်းတည်တယ်ဘယ်လိုပြောပြီလဲအခုမိုက်ချာရောက်မှဖွင့်ထားပါလေဆိုတော့ဖေဒရယ်ကောလိပ်မဆောက်ကောင်းထုတ်နေတာမဟုတ်အမြင်ဒီချမင်းတောင်ကရှင်းပြတာမျိုးမင်းတို့ခုဥောက်သူပြောနေတဲ့ Federal Democracy Federal ချောင်းအဲ့တော့တီယုတ်ဖွင့်ထားတဲ့ချောင်းကိုပြောရအောင်မကြိုက်ဘူးတီယုတ်ကကွန်မြူနစ်ကလေသူခွင့်မပေးဘူးသူမကြိုက်ဘူးဆိုရင်အဲ့ဒီချောင်းဖွင့်လို့ရမယ်ထင်လားအဲ့တော့ချောင်းအနောက်နိုင်ငံကလူတွေကဘလို့တတ်မှတ်ထားလိုက်လဲဆိုတဲ့ဟာကိုရောမင်းတို့တည်စီချင်တယ်မင်းတို့လူပိနေကောင်ကအဟုန်ကြီးဖြစ်နေတာပေါ်ဆိုတာအဲ့ဒီကြောင်းကနေထွက်လာတဲ့ကောင်အဲ့ဒီကြောင်းတက်နေတဲ့ကောင်ကအဲ့ဒီကဘာပေါ်မှာသူတို့ပဲအစ်စ်မှန်ဆုံးသူတို့ပဲအတော်ဆုံးအတတ်ဆုံးလို့ပြောနေတဲ့ကောင်တယောက်တယောက်ကငေါ့လာပြီးတော့စကားပြောနေတာကိုကပြန်ပြောရင်ဘာပြောနိုင်တာရောမဟုတ်ဘူးတီအိုရီတော့အလွတ်ချက်တာပြီးငါတို့မျိုးကလာပြီးတော့စကားပြောနေတာအငင်းကုန်လုံးချစ်သေးတာမင်းဖတ်နေတဲ့စာအုပ်ကအဲ့ဒါကွန်မြူနစ်ကရေးထားတဲ့ဖေဒရယ်ဒီမိုကရေစီလို့ပြောရင်အခုကွန်စတီကျူရှင်ဦးအောင်သူပြောနေတဲ့ကွန်စတီကျူရှင်သူရေးရတဲ့ constitution သူကအမြင်နဲ့တော့ပြောနေပါလေဥပမာ NUG ကိုရောသူရေးထားတဲ့ constitution ရှိပြီးသားသူကသူ့ရဲ့ဟာကို promote လုပ်တာ constitution ဆိုတာသူဦးတယောက်ရေးထားတယ်ဆိုရင်အဲ့တော့ကြောက်ပြောတာလေတောင်းရှုရေးထားတဲ့2008အချိန်ကဥပဒေနဲ့ပါကွာလို့လေဦးလူရေးတဲ့ constitution နဲ့ပါကွာလို့လေအားလုံးရဲ့ကိုစားပြုဥပမာသူရေးထားတဲ့ constitution ကိုကရင်ကလက်ခံမယ်လို့ထင်တာချင်းကလက်ခံမယ်လို့ထင်တာချင်းအတွက်တခါစားတာဖြစ်တယ်လို့ထင်တာခေါ်စီကျူရှိရေးသားတယ်ဆိုတာလူမျိုးတိုင်းလူမျိုးတိုင်းသူကိုစားတဲ့လူစုကိုစားပြုတာလူစုရဲ့အားပေးထောက်ခံမှုယုံကြည်မှုရတဲ့တမာတမတ်ရှိတဲ့လူပညာရှင်တွေကလူစုငချင်းလူစုကိုစားပြုတဲ့အဖွဲ့ကပါဝင်ရေးဆွဲရတယ်လို့ခရင်ကရောက်ထုံလေးတကောင်ရေးရတာလူတယောက်ကနေပြီးတော့အားလုံးကိုခေါ်ပြီးတော့ရေးထားတာအဲ့ဒါမဟုတ်ဘူးအဲ့ဒီခေါ်စီကျူရှိကအာဏာရှင်ခေါ်စီကျူရှိကိုခေါ်တာ2008ရောက်ထုံလေးတကောင်ပဲလေတိုင်းရင်းသားတွေမပါဘူးလားဆိုရင်ပါတာပေါ့အဲ့ဒီ constitution ရေးတဲ့နေရာမှာတိုင်းရင်းသားပေါ့ဆိုပါတယ်လေညောင်းနေပြီညီလာခါမှာပို့ပြောပြီလေအခုကချင် KSPP ပါတီရဲ့ခေါင်းဆောင်ဖြစ်တဲ့ဥက္ကဋ္ဌကြီးဖြစ်တဲ့အရင်တော့ကချင် KIO ရဲ့အထူးရင်မူဖြစ်နေစေကာလမှာဒေါက်တာတူးချာဘိုးချုပ်ကမောသူတို့ပေါ်တိုင်းတွားထောက်ခံခဲ့တာလေညောင်းနေပြီမှာအဲ့တော့မပါဘူးမထောက်ခံဘူးဘယ်သူမှမထောက်ခံဘူးလို့ပြောလို့ရမှာဒါပေမဲ့စစ်မှန်လားတလားအတုံးသိတလားအဲ့လိုပုံမှာစဉ်းစားဖို့လိုတော့အတုံးချကြတယ်လားအတုံးပြုတ်လို့ကောင်းတယ်လား
人家没有破伤的了，人家没有破伤的了，第二年都没有破伤的了，哎呀业绩的啊，关系就是哪有业的，个别雇佣嘛，别提供你一部分啊，别人家讲哪的个别差，我人家讲哪个别差，哎嘛，过一单片的一切的不满目的，比如那那些那那啊，比如你弄大了呗，你把第二路。那楼梯的高架啊，楼塌的、胸塌的，哎呀我，哎呀我都没站站了，哎呀我挨了几好听呢。非得 democracy 呢 ，democracy 非得那楼梯的高架边，哎的那楼梯的靠边啊，这单边的话，哎的坡那楼也也加嘛，阿龙话变了。欣赏吧。那股票呢，忙着了，忙着了，说过不送片。啊，我都瞧着了，给我标了。你呀嘞，标了标你了嘞，懂得的了。不如啊皮啊皮干了没皮糊的，不如肉样没，不如多样没，说了皮。没弄啊标皮的，少得了一皮你嘞，啊麻不了，没弄好嘞，啊麻麻麻麻么低嘞路嘞，我啊麻麻嘞低下低路，肉硬路不如多样，不如多标，没弄好嘞，不不让歪嘞路嘞。麻嘞还套标你懂吗？那么嘞那边的阿里嘞搞的，我啊低路多吧，低路慢嘞，低路肉样路标，没弄好嘞，来看嘛了。那看来呢，那都一个游戏多了，在交流的。妈多了，手别打多了，我跑起路来比到碰你嘞，哎呀，我的妈，没弄过的，没没奶奶好。啊，那看我不如多呀，没说那哈，不要没弄得看嘛，啊，没救嘛，在交流的。啊，应该这里啊，路没有东打比到没弄标价的路，啊，没看比嘛东打比到套标尾盘的路，没弄过的，没新鲜路，皮大了，没嘛的。马路路钞票会判的路的要没弄好的啊，他们村里的路段上，宝马里的路段上，哎，我包家的啊，没出的路段上的，人家就给你咯，完了没提要了。我毕竟九九比了要漂亮的，我毕竟九九比了要的地北里要没弄好的啊，我一比多阿姨说嘛啊，听到听哪边说的还没有。我骗你酒店，你老要看那表皮皮，你老眼睛啊，你老骗了嘛？那么看不？有一个会搞那东西，没担心嘛？要我弄，来不嘛？弄你了呗？啊，那么登记的 Facebook media logo 嘛 ，Facebook logo 嘛，偏偏了都，偏偏了都，离偏偏了都，那啊，心毛不弄嘛咯？啊，路看你了，心毛不弄嘛咯？当初你比到好还是要包庇弄你的，怎么我弄不管我？没弄，你有，没弄，你拿起来，这就我背你，对不对 ？Facebook、social media 老干嘛？你若人家一年八代比到过地的老过面的老破的，违反东大标你的天嘛，个钱的嘛，不嘛都是搞标比个钱咯，个钱的嘛，哪条危险？搞笑表现了，不嘛天嘛，怎么第二个危险没？第二没有危险没？不嘛天嘛，怎么幸福？哎，你听妈妈，你抢哦，都要把个幺三六六八六六，个七，不嘛是么不？因如说话要不嘛是么不？明天呢，不得比要白光哭，白他那三样哭的吧嘞，那三的吧嘞，六的吧嘞，说了，漂亮的，高兴的要不嘛么不？哎，问他一啥？哎，你听嘛，南国嘛漂亮的看嘛，其中的嘛，十比了你破，哎，老白漂亮。哎，你的话要的有一个观念，不得比到过来，你让我漂亮。地方上多一，阿那对面的地方上多一，单比交在家里面，不地不看那村里面，那么看不，没有生产计划。那就没用的都漂亮不？那去那个路过巴地，过来那去路基不到，哎呦，没去没西部说个这样的，哎，你难难行啊，不如我比多嘛嘞。一个钱都出现用尽目哦，穿上来没买个七八的，搞上嘛又没出来了。哎，老你他骗你了。啊，我阿那对那嘛来我嘛得给了帮你标了欧了，那个意思他要么报，谁说嘛要掉掉那掉坏了喽？是亏了欧币嘛？嘛阿那没欧来没一路了欧来单呢？啊，那个意思嘛路喽？哎，路当啥的嘛用？我路没报去。没有来过，马阿拉路来过嘛？啥？我他妈无从啥标了啊！那套是困难，套是细，
စံသာတော်ပြတဲ့အခါမှာ2019စံသာတော်ပြတဲ့အခါမှာမအားလားဆက်ကအလိုမရှိဆိုတဲ့ဆိုင်ဘုတ်ကိုပထမဦးဆုံးကြိုင်တာငါကိုယ်တိုင်ရေးတာလားဒီအိမ်မှာအခုဒီနေရာမှာပဲဒီငယ်ချင်းနဲ့အဲ့ဒီဘန်နာကိုအဲ့ဒီစလိုဂန်ကိုငါကိုယ်တိုင်ရေးတာအခုဒီငါမှာရှိသေးတာအဲ့ဒီတော့ကမင်းတို့ဘာမှမပြောသေးဘူးဒါမအားလားဆက်ကအလိုမရှိဆိုတာမအားလားနဲ့စုကြည့်နဲ့ပေါင်းပြီးတော့အုပ်ချုပ်နေတဲ့အသင်းမှာငါတို့တိုင်းရင်းသားတွေရဲ့ဘဝကဘာမှမထူးဘူးဒါကြောင့်မင်းအွန်လိုင်းနဲ့စုကြည့်နဲ့ပေါင်းထားတဲ့ဟာကိုအတူကောင်းနေရေးထားတာမအားလားဆက်ကအလိုမရှိဆိုငါ Facebook အရင်တော့မိုက်ကီလို page မှာလို့ရှိရအဲ့ဒီ page ပြတ်သွားတော့အဲ့ဒီတော့က Instagram မှာခုထိရှိသေးတယ်ငါကိုယ်တိုင်ကြည့်လို့ထောင်ပြီးတော့ငါကိုယ်တိုင်ပြောခဲ့တာအဲ့တော့ကပြောလဲစကားအဲ့ဒီမအားလားဆက်ကအလိုမရှိဆိုမအီလို့စောက်ချီအလိုမရှိငါကိုယ်တိုင်ရေးခဲ့တာမင်းတို့ကောင်းလေးပြောနေတာလုံးနေတာဝေးဖာနေတာအခုနောက်မှအာနာတိမ်းပါပဲမိဘေးချောင်းကနေဘေးအပေါက်နေထွက်တာမှမသိဘူးလက်တုံးချောင်းထောင်ပြီးအဟုတ်ကြီးလို့လောက်ပါလို့လုံးနေတဲ့ကောင်လေးမင်းတို့အဲ့ဒီလုံးနေတဲ့ခါမှာမင်းတို့လက်တုံးချောင်းထောင်ပြီးတော့ Federal Democracy or ပြီးရလုံးနေတဲ့ခါမှာငါတော့တော့ရှောက်ပြောနေတာပဲမင်းတို့ဒီလိုပုံစံသွားဖကန်ဒီမှာဖကန်ကဟိုဖကန်ကဖာတယ်မလေးဆိုတဲ့တချင်းကိုဖြစ်နေမယ်လို့အပေါ်ချင်းများရင်အောက်ချင်းအောက်ချင်းများရင်အနောက်ချင်းဆိုတော့ဖာရီမားတွေဆုံနေတဲ့တချင်းတို့အဲ့ဒီလက်အုံးချောင်းကမင်းတို့အဲ့လိုဖြစ်နေမယ်လို့အခုဖြစ်နေတာပဲရံဖြစ်ကြတာရံဖြစ်ကြတာအချင်းချင်းတွေဆိုးကောင်အချင်းချင်းတွေဖောကောင်ဖောနေကြတာမပြောခဲ့တဲ့ဘာလို့ခဲ့တဲ့ဖောကောင်တွေလုံးကြနေတာပဲအချင်းချင်းဘုံကြနေတာမင်းတို့မဆုံးမကောင်လူသူကဘယ်လိုလုပ်ပြီးယုံကြည်မှလဲအဲ့ဒီဖွဲ့လို့အဲ့လိုလုပ်လို့ဒါလေးအဲ့ဒီဒီမှာပေးကြီးတော့စားညမူမလီနဲ့ခံရတာကကချင်ဝင်ကြီးပေါ့ကကချင်တဲ့အပါနေတဲ့ဦးချောင်ချာဝင်ကြီးအသက်ရှင်နေရလားသူရအတန်ဖန်ရောက်မှစင်ကာပူကအဲဒီမှာမိရနဲ့ပေါ်ပေးလိုက်တာအဲ့ဒါအိုးကတောင်းနေဖာလာမီးလောင်နေတာနောက်ဆုံးစောက်ပြေတနာနဲ့အားလုံးရှင်းရတော့မယ်စောက်ပြေတနာအားလုံးပုံချမယ်ဆိုတိုင်းရင်းသားတွေရဲ့ခေါင်းပေါ်မှာအခုကချင်စပြီနော်သူကလည်းသူကလိုင်ဇာမှာချောင်းလိုင်ဇာမှာ AC ကောင်းကတ်နေတာမျက်နှာမထွက်တာဟုတ်ရှေ့ကိုမထွက်တာလေလူကအမသူရောအားချောင်းတာပါအွန်လိုင်းလောကမှာမီဒီယာလို့ဖန်ဒေးစင်းဖန်လောကမှာရံဖြစ်နေကြတာရံဖြစ်နေကြတာအာကြည့်တော့ဘုကောင်အမျိုးမျိုးဝေဖာပုတ်ချနေတာအချင်းချင်းဖြစ်နေတဲ့ခါမှာသူကရရှာရှည်လာနိုင်ငံရေးကိုကောင်းကောင်းမလုပ်တတ်တာအဲ့လိုဦးချောင်းကြထားလို့တော့အဲ့သူအတန်ဖန်ကထွက်လာတာအဲ့ဒါကြီးအာပတ်ပြီးတော့ဖြစ်နေလာတာပြေတနာနောက်ဆုံးချီထုတ်ဖို့ကောင်းဖို့ကြအကြခဏအတင်ခဏအဲ့ဒါတိုင်ရတာအဲ့ဒါမထအခုဆာဆာလာလိမ့်မယ်ဆာဆာလာလိမ့်မယ်တော့ကိုကြိုးကြည့်ပြီးတော့ပြောထားတာလူဟိချောင်းကိုတိုင်ရတာအနေနဲ့အတိမပြုတ်တယ်ဘာဖြစ်တယ်ဆိုတဲ့အခါမှာကိုကပထမဦးဆုံးပြောလာတတိပေးတာချင်းနဲ့ကချင်ကညီကိုမလို့ငါတို့ညီကိုချင်းဒီကောင်လေးအခုအချိန်မှာလူထုဝိုင်းမြောက်တဲ့အခါမှာဘာမှမဟုတ်ဘူးမတိတာပဲနောက်တစ်ချိန်မှာအပြစ်မှန်တယ်များအားလုံးချင်းနေခေါင်းပေါ်မှာပြပုံလေး။ဘာလို့ချင်းခေါင်းဆောင်မင်းတို့အားလုံးရဲ့ခေါင်းဆောင်လို့တတ်မှတ်ထားလဲအဲ့လိုအဲ့ကောင်လေးလော်ခဲ့တာ။ပြနောက်ပြတနာရှုပ်ထွေးအပြစ်ပုံချခံရမဲ့အရာကိုဘယ်တော့မှပမာမယူဘူး။ပမာနိုင်ငံရေးမှာတက်ပြေးတာ။ကချင်းကနေတိုင်းရင်းသားတွေကခေါင်းတုံးပါဆိုခေါင်းနဲ့ပြေးဆောင်မယ်ဆိုတာ။ခေါင်းတုံးပါဆိုဂျွန်းထုံးမယ်ဆိုတဲ့ဟာမျိုး။အဲ့တော့အဆင်သွားတာ။အခုစောစားပြောတဲ့ဒီမှာနိုင်ငံသားတယောက်အနေနဲ့ကမ္ဘာခံရဖို့အတွက်တောင်မှလူတော်အထက်ထက်အစည်းအဝေးအချင်းချင်း referendum လုပ်ပြီးမှဆုံးဖြတ်ရတဲ့ဥပဒေအနေနဲ့တတ်မှတ်ရတယ်။တိုင်းရင်းသားတတ်မှတ်တယ်ဆိုရင်ဒီနေ့အရန်ကိုဆိုးသွားတယ်။အဲ့ဒါကိုဒီကောင်ကလှုပ်ချလိုက်တာ။နောက်တစ်ချိန်မှာအဲ့ပြဿနာရှင်းတော့အခုမအားလာကရောထိုးကံကောင်းဒီကောင်ကရောခွေးကကောင်းရင်ချီးပုံသုံးလဲဆိုတော့အခုမအားလာကိုပြောလာမသိဘူး။အခုတော့ ICJ ICC အရင်နဲ့ပတ်သက်ပြီးတရားစွဲထားတဲ့ဟာလေမွတ်စလင်လူမျိုးဖြစ်တဲ့ရိုဟင်ဂျာတွေကိုလူမျိုးတုံးတတ်ဖြတ်တယ်ခါနေလုပ်နေတာအခုပါလက်စတိုင်းနဲ့အစ္စရေးဖြစ်တော့ဒီကဘာလုံးကအနောက်နိုင်ငံအနောက်ကဘာအားလုံးကအစ္စရေးဘက်ကနေရပ်တည်တဲ့ခါမှာဟိုဘက်ကိုအကြီးကြီးပြီးနေခါမှာဒီဘက်ကမင်းအွန်လိုင်းအရေးဆိုရင်ကိုတုံးတတ်ရတဲ့လောက်ကတော့စိတ်ဝင်စားတော့အဲ့မှာတရားဆွဲထားလာလို့အဲ့မှာလုံထားတဲ့ခါရောအဲ့ဒီဘက်ကနေရပ်တည်ပေးမဲ့နိုင်ငံကရောမရှိတော့ဖြစ်လာတယ်ပို့ဆိုးတာကအစ္စရေးနဲ့ဘမမြန်မာနေ့ကထောင်ရမဟာမိတ်တယ်။ရာစုကိုကြည့်လိုက်ရင်1948မှာအစ္စရေးနိုင်ငံစပြီးတော့ကျင်ညာလိုက်တဲ့ကောင်မှာအာရှနိုင်ငံတစ်ခုလို့ဘယ်နိုင်ငံမှာမှလက်မခံခဲ့ဘူး။ဘယ်နိုင်ငံမှာမှအစ္စရေးနိုင်ငံကိုအတိမမပြုတ်ခဲ့တဲ့ကောင်မှာအဲ့ဒီဦးနုဘမအစိုးရကအတိမပြုတ်ခဲ့တာ။အဲ့ဒီဂျေဇုကအစ္စရေးကဘယ်တော့မှမမေ့တဲ့အတွက်ကြောင့်
အမြဲတော့ဗမာတမတော်ဗမာအစိုးရရဲ့နောက်မှာဣသရေလကအမြဲတမ်းယက်တည်ပေးတာအဲ့ဒါကြောင့်မင်းတို့ကတော့တိဖို့လိုတယ်ဒါကြောင့်စစ်စီရေးတွေလုပ်တယ်စစ်ရေးတွေဘာတွေလုပ်တယ်အမြဲတမ်းဒီကောင်များကုမီနေတာနိုင်ငံရေးမှာဣသရေလပညာရှင်တွေအများကြီးကြိုးထောက်နောက်ခံပေးတာအခုနောက်ပိုင်းမှာကိုကပို့ပြီးတော့တိတာလေးလာတဲ့ခါမှာဗမာအရေးကိုလေးလာတဲ့ခါမှာနောက်မှာဣသရေလကအမြဲတမ်းရှိတယ်ဒါကြောင့်သူတို့ရောတရားရင်ဆိုင်တဲ့နေရာမှာဣသရေလကိုတုံးတာဂျူးလူမျိုးတွေကိုတုံးတာဆိုဣသရေလပါလာတာဗမာတမတော်ဘက်ကနေမြန်မာဗမာအစိုးရဘက်ကနေအမြဲတမ်းကြားခံပေးတဲ့ခါမှာဣသရေလရဲ့နောက်မှာကျတော့အမေရိကန်ကရှိပြီးသားဒါကြောင့်အမေရိကန်ရောဘယ်တော့မှထိထိမှုမလုပ်ဘူးဒါမှအလတ်လို့ပြောတာမဟုတ်ဘူးဒီကောင်တွေရဲ့ခွေးကံကောင်းရင်ခွေးကံကောင်းကျကန်တူလို့ချီမို့တူလို့ဆိုတော့မနောမနိုင်တော့ကျကန်ဆောင်ဦးတူလာတဲ့ဆိုတာဒီဟောရခွေးကတူကန်ကောင်းတော့ချီမို့တော့တူလာအဲ့ဒါအဲ့ဒါကိုရမင်းတို့ကတော့တီးဖို့လိုတယ်ကြာနေတဲ့ဦးကြောင်ကြားလေးရဲ့နိုင်ငံရေးဆိုတာအရင်ရှုပ်ထွေးတယ်မနဲ့ဒါမှအဖြေမရှိမှရှိတာဟောဘလောက်ခက်ခဲတဲ့ပုစာပြည့်အဖြေရှိတယ်ဒါကြောင့်မင်းတို့ကတော့လုံဆောင်နေတဲ့အရာတွေငါတို့လေ့လာနေတဲ့အရာတွေငါတို့တွားနေတဲ့အချင်းအချင်းတွေကိုငါတို့လေ့လာရမောင်အားစားဖို့လိုတယ်အချိန်ပေးဖို့လိုတယ်အဲ့ဒီပုံမှာစီးဝင်နေပြောပြီးတော့အဲ့ဒီပုံမှာလိုက်လျှောက်ဖို့လိုတယ်အဲ့ဒီဘက်မှာပါဝင်ကူညီဖို့လိုတယ်အဲ့ဒီဘက်မှာပါဝင်ရင်းနှီးမြှုပ်နှံဖို့လိုတယ်နိုင်ငံရေးနဲ့ပတ်သက်ပြီးတော့ငါတို့အပြောင်းအလဲတစ်ခုခုဖြစ်အောင်လုပ်မယ်ငါတို့ကချင်လူမျိုးတွေအပြောင်းအလဲတွေရခိုင်လူမျိုးတွေအပြောင်းအလဲတစ်ခုခုတွေငါတို့လုံဆောင်ရမယ်ပါဝင်ကူညီမယ်ဆိုတဲ့တယောက်မှမရှိဘူးငါရှိရှိပြောတာသူမှမကူညီချင်ဘူး။ဘသူမှဘာမှအတိမယုံမပြုချင်ဘူး။ဘလို့ကြည့်ရင်နာဖို့ကောင်းတယ်ခါတည်း။ဟာဒီစာအုပ်တော့ကောင်းတယ်နော်ဒီစာအုပ်တော့တန်ဖိုးရှိရဲ့ဒီစာအုပ်တော့မဆိုးဘူး။ရောကုန်မိုက်ကင်းတော့ဖတ်ပါစို့။ဝယ်ပေးတဲ့လူရောတယောက်မှမရှိဘူး။အဲ့တော့ကေမီဒီယာရောခေါင်းအောင်ရောသူရောမိသားစုကလေးသုံးယောက်နဲ့ဂျပန်မှာနေတာအလုပ်လုပ်ရတာအချင်းအရှိကြီးလုပ်ရတာဒါတော့မိကေမီဒီယာရောလုပ်ပါအောင်ဆိုရင်သူရောအချင်းမပေးနိုင်ဘူးဘာကြောင့်လဲသူဝါရသူကြောင်းကြောင်းနေရတာသူရောလှုပ်ရှားနေရတာမိသားစုကိုသူတာဝန်ယူပေးနေရတာဘသူမှ appreciate မလုပ်ဘူးဟာဘသူမှရောမင်းတို့လေးကြည့်ပြီးတော့ပါဝင်ပေးဆိုတဲ့ကောင်ရောတယောက်မှကချင်တယောက်မှပါမလားဝိုင်းပြီးတော့ဆေးလိုက်သေးတာအဲ့ဒီဘက်မှာပါဝင်ရကောင်းမရောဘူးမရောဆေးယူတော့ဝင်စားကြအောင်လူသူကဘာမှမဟုတ်ဘူးမိုးဟင်းကားပဲနဲ့ပွဲဟေးပါဟေးဆိုအဲ့မှာတော့ပါကြတာဘာမှမဟုတ်တဲ့မဖြစ်လာနိုင်တဲ့အရာတွေကိုဒီတိုင်းလိုနေတဲ့ဟာမှာတော့အရာပါချင်တယ်အရာကိုအဲ့မှာမပါလိုက်ရရင်ခင်မမီတော့တယ်လို့တော့ငါတို့ပြောပြီးငါတို့ဝိုင်းလို့လို့ရတယ်ဆိုးဘလောက်ခိုင်ခန့်တဲ့ကြောက်သုံးပြီးပြီထက်နစ်ပဲလို့ရနော်သူနီးလိုက်ရှိဆိုးနဲ့တန်ချက်တန်သူပဲထက်ထက်ထက်ရိုက်ရကျဲတဲ့ပုံစံထုလို့ရငကားပုံထုမလားကြော့ပုံထုမလားကြက်ပုံထုမလားဘလို့ပဲမာကျော်တဲ့ကြောက်ပြီးပြီထုလို့ရတယ်နော်ပုံထွင်းလို့ရနီးတီးဖို့ပဲလို့ရအဲ့ဒါကြောင့်ငါတို့အဲ့ဒီနီးဖို့တွားရအောင်ငါတို့လုပ်ရအောင်ဘသူမှပါဝင်ချင်ဘသူမှရဘာမှရမပေးချင်တောင်းနေလို့ဒါပြောတာမဟုတ်ပါဝင်လာတဲ့လူရောမရှိဘူးအဲ့တော့မှ K Media ကိုဥဆောင်ထိုင်လာတဲ့ဥဆောင်နေတဲ့ခေါင်းမလုံနိုင်ဘူးဖြစ်နေတာကွန်ပျူတာရှိမှမထိုင်နိုင်ဘူးဖြစ်နေတာအလုံးကလည်းပြန်လာရထားလာဒီလိုခေါင်းလိုက်အိတ်လိုက်ပြီအိတ်ပြန်ရောက်လာတဲ့ကလေးတွေဝေရဝိဆာနဲ့နောက်မနဲ့အစောကြီးထားရမယ်ဘသူမှမကူညီချင်အဲ့လိုမလုံတော့ဘာဖြစ်လဲမလုံတော့ဘာမှမရောနေတော့လားမရှိဘူးမပြောလို့ဘာမှမဖြစ်တော့မလုံတော့ဘာမှမဖြစ်တော့မလို့အကျုံးမြတ်အတွက်ရောဘာမှမထိခိုက်ဘူး။ဒါပေမဲ့ကိုကြီးနဲ့အဲ့ဒီအချိန်မှာလုံနေတဲ့ခါမှာရေရှည်ချိုက်မဖြစ်ဘူး။ဒါအားလုံးနဲ့ဆိုင်တယ်။ကိုရဲ့အကျိုးစီးပွားအတွက်လုံနေတဲ့အရာမို့တဲ့အတွက်ကြောင့်မို့အများနဲ့ဆိုင်တဲ့ခါမှာလက်ခံတဲ့လူတွေအားလက်ခံပါလေ။ဟုတ်ပါလေ၊တွားရမယ်။စိတ်ရှိတဲ့လူတွေပါဝင်လာဖို့တည်းမစင်စား။ချို့လူတွေနိုင်ငံ6ဘက်နေပြီးတိတ်မဟောင်နဲ့မင်းတတိရှိပြန်လာလို့ကြောက်ပြောတဲ့လူရှိတယ်လို့အာမင်းတို့နိုင်ငံခြားကလူတွေပဲအားကိုးတယ်ပတ်စံလို့ရင်တော့အကူအညီတောင်းလို့မယ်ဆိုတော့အဲ့နိုင်ငံခြားမှာနေ